မင်္ဂလာပါဒီပေါ့နော် COVID-19 outbreak ဖြစ်နေတဲ့အချိန်မှာမြန်မာနိုင်ငံကပြည်သူလူထုတွေအားလုံးဘေးကင်းကြပါစေကျန်းမာချမ်းသာကြပါစေလို့ဆုတောင်းပေးလိုက်ပါတယ်အဲ့လိုပေါ့မွေးစမ်းကတော့ဒီပေါ့နော်ဒီ outbreak ဖြစ်နေတဲ့အချိန်အားစပြီးတော့အပြင်လဲတိတ်မသွားပြတော့ဘူးပေါ့နော်အိမ်ထဲမှာပဲနေရများပါတယ်အပြင်သွားပြင်လဲအလုပ်ကိစ္စလေးရှိတဲ့အချိန်တို့အဲ့လို shooting ရှိတဲ့အချိန်တို့အဲ့လိုလေးပဲပေါ့နော်အပြင်သွားဖြစ်တယ်ပေါ့နော်ဒါပေမဲ့ home stay ရလဲနေရမယ်ဆိုတော့ပေါ့ဆိုတော့အကုန်လုံးကအရင်ကထပ်ပို့ပြီးတော့ကယူးဒီဆိုင်နေပါလို့လည်းပြောချင်ပါတယ်။ကျမိုက်ကယူးဆိုင်ပေါ့နော်။အဓိကတော့ mask တက်မယ်ပြီးရင်အဲ့လိုလက်ဆေးတာတို့ပါတော့အဲ့လိုမျိုးလေးအဲ့ဒီ MOH က MOHS ကနေပြီးတော့ထုတ်ပြန်ထားတဲ့သတင်းတွေအတိုင်းကိုစနစ်တကျလိုက်နာပြီးနေပြီးပါလို့လည်းပြောချင်ပါတယ်။ဟုတ်။ဒီချိန်မှာဆိုရင်တော့အိမ်မှာပဲနေရတော့အကုန်လုံးကလည်းပြင်းနေကြမှာပဲပေါ့နော်။အဲ့တော့မွေးစမ်းတော့လည်းတစ်ခါကြိုက်ပြင်းတယ်အိမ်မှာပဲနေရကြတော့လေ။ဆိုတော့ဘာလုပ်လဲဆိုတော့အဲ့လိုတခြင်းသားထောင်နေပြီးရင်ရုပ်ရှင်ကြီးရဲ့မုံစားတဲ့အိမ်မှာဆိုရင်မောင်မူဇန်တို့ကျတော့ခြံနဲ့နေရဆိုတော့ခြံနဲ့မှာပဲလမ်းနေပတ်လျှောက်တယ်အဲ့လိုပေါ့ကိုလည်းလှောက်ရှားမှုလေးပေါ့နော်ဟိုတိုက်ခဲနဲ့နေတဲ့လူတွေဆိုရင်လည်းဘာပြောကိုလည်းလှောက်ရှားမှုလေးလုပ်တဲ့နေနဲ့အပေါ်တဲ့အောက်ထပ်ဆင်းပေးပေါ့မူဇန်ကတော့လမ်းလျှောက်တယ်အဲလမ်းပတ်လျှောက်တယ်ခွေးနဲ့ကစားရတယ်အဲ့လိုပေါ့နော်ကိုလည်းလှောက်ရှားမှုနေနဲ့အဲ့လိုလှုပ်ပေးတယ်ပြီးရင်တစ်ပင်စိမ့်စိမ့်လေးလိုက်ကြည့်တယ်ဒီတစ်ချိန်လုံးကြီး screen ထဲမှာလည်းတစ်ချိန်လုံးကြီးနေဘာလို့လဲဆိုတော့တစ်ချိန်လုံး screen ထဲမှာကြည့်နေပြန်လေစိတ်ကလို့ပေါ့ပျော်ရွှင်မှုတွေရော့ကြစေတယ်လို့ထင်တယ်ပေါ့နော်အဲ့တော့အပြင် reality ပေါ့အပြင်ကသစ်ပင်စိမ့်စိမ့်လေးလိုက်ကြည့်တယ်အဲ့လိုနေပါတယ်ပြီးတော့ကျမရဲ့ queue site အားရှိအောင်နေတယ်ပြီးတော့ဒီကြားထဲမှာ fan တွေနဲ့လည်းတွေ့ဖြစ်တယ်ပေါ့နော်တွေ့ဖြစ်တယ်ဆိုတာအဲ့လိုပေါ့အရင်ကထက်ပိုပြီးတော့ဟိုစကားကြီးပါပြောဖြစ်တယ်ပေါ့နော်အရင်တော့ဆိုကိုမအားလို့သူတို့ reply မပြတ်နိုင်ပေမဲ့အခုဆိုရင်တယောက်ချင်းစီကိုမဟုတ်ဆက် message တွေ reply လိုက်ပြန်ပါတယ်ပြီးရင်သူတို့နဲ့လည်းအဲ့လိုဒီချက်ပို့ပြီးတော့အဆင်ပြေ video chat တွေပါတယ်လည်းလောက်ပို့တော့အဆက်ကူထားပါတယ်ဟုတ်ကဲ့တော့တကြံဆိုရင်တော့မဟုတ်ဆက်အဲ့လိုအငငယ်တော့ကတော့အရင်ပျော်တယ်အဲ့လိုပေါ့ရေလိုက်ပတ်တယ်အဲ့လိုတစ်ခါကြိုက်ကလေးတုန်းကတော့အဲ့လိုဘုံလေးခြာပြီးတော့ခွက်လေးနဲ့လိုက်ပတ်တယ်ပေါ့နော်အဲ့တုန်းကတော့အပျော်ဆုံးပဲပြတော့နည်းနည်းဟိုရန်ကုန်မှာကြတော့အဲ့လိုမန်ဒက်တွေလိုက်ထိုင်ပြတယ်ပေါ့နော်မန်ဒက်ကအဲ့ဒီရေပိုက်နဲ့ပတ်ကြတာပေါ့ပြီးရင်သူက DJ တွေဖွင့်ပြီးတော့ကားကြတာပေါ့အဲ့လိုမျိုးလေးလည်းပြောပါတယ်ဒါပေမဲ့အများအပြားတော့မဟုတ်စမ်းအိမ်မှာနေပြီးတော့ရေပတ်ရတာပို့ပြောတယ်ပြောလို့မလုံးကြီးပေါ်လေးလှုပ်စားတာအလှလှုပ်ရတာအဲ့လိုအရင်ပြောဖို့ကောင်းပါတယ်တကယ်ရဲ့အနှစ်သာရကိုမပြောက်ပြက်စေချင်ပေါ့နော်ဒါပေမဲ့ဒီချိန်ဒီမှာတော့ Corona outbreak ကြောင့်လာတော့ဒီသကြံပွဲတော်ကြီးကိုမကျင်းပါတော့ဆိုတော့လည်းသိရပေါ့အဲ့လိုပေါ့ပြီးတော့မွေးစမ်းဒီသကြံမှာတော့ဗီဒီယိုဖိုင်လေးတွေတင်ဖို့ရှိရပေါ့နော်ဆက်တင်ပြီးသားမှာပါအဲ့လိုပရိသတ်တွေအတွက်ကိုအဲ့လိုအကဗီဒီယိုလေးပဲဖြစ်ဖြစ်ဒါ live လွှင့်တာပဲဖြစ်ဖြစ်ပေါ့နော်တခုခုလုပ်ပေးသားဖို့ရှိရပြီးဓာတ်ပုံလေးကတော့ပုံမှန်တိုင်းဆက်ရိုက်ဖြစ်မယ်ပေါ့နော်ဒီနေ့ဆိုရင်လည်းမွေးစမ်းအဲ့လိုလုပ်ဖြစ်တယ်ပေါ့နော်အဲ့ဒီနိုင်ငံရေးအကျဉ်းသားအဖွဲ့ကိုသွားပြီးတော့ mass တွေသွားလူဖြစ်တယ်ပြောမှာမတ်တခြားမတ်တွေလို့လေအဲ့လိုစေုံနေမှာသွားလူတန်းမှုရှိရပါတော့အခုဆိုရင်မသားမတ်လူတန်းထားတဲ့မတ်တွေမသားစီမှာရောက်လာအခု2000ရှိရပါအဲ့ဒါတွေလည်းဆက်ပြီးတော့လူတန်းသွားမှာပါအဲ့တော့မသားအလူဒါနာကိုလည်းတာတို့ခေါ်ပြီးပါတော့ပြီးတော့ဒီတကြံကာလမှာအပြင်မထွက်ရဘူးဆိုပေမဲ့လည်းအိမ်ထဲနေရပဲဆိုမဲ့အိမ်ထဲမှာလည်းပျော်ရွှင်အောင်မနေဖို့လိုပါတယ်မသားကတော့အဲ့လိုပေါ့စိတ်ပြိုမှာအကိုနုမယ်ဆိုသလိုပါတော့အဲ့လိုတော့စိတ်ကိုချမ်းသာအောင်ပေါ့အဲ့လိုပရိသတ်တွေနဲ့တရအပျော်လေးတွေပေါ့ပျော်စရာလေးတွေဖန်တီးသွားချင်ပါတယ်ပေါ့နော်အဲလိုက်ပြီးတော့ပါဝင်ပေးဖို့လည်းတောင်းဆိုပါတယ်အားလုံးလေအဲတကြံကာလမှာတော့အဲ့လိုပါပဲအဲအပျော်လေးတွေဖန်တီးရဲဆိုတာတကယ်တော့ပျော်ချင်လို့တော့မဟုတ်ဘူးဒါပေမဲ့စိတ်ချမ်းသာလေးတွေပေါ့နော်အဲ့လိုအဲမိုးစောင်းကိုလိုအပ်တဲ့အချိန်နဲ့အကြံပေးလို့ရပါတယ်အကြံဉာဏ်လေးပေါ့နော်အဲမစိတ်ပို့သွားလို့ရပါတယ် page ကနေပြီးတော့ဟုတ်ကဲ့ကျမရင်းနဲ့ပတ်သက်ပြီးတော့လည်းလိုအပ်တဲ့မေးခွန်းတွေအချိန်မီမဟုတ်တော့မေးလို့ရပါတယ်။မဟုတ်တော့မေးအဖြေဖို့ဆင်သင့်ရှိပါတယ်။ဟုတ်။မဟုတ်ကအခုချိန်ဒီဆရာဝန်တယောက်ရဲ့နှလုံးသားအမြင်ရှိပါတယ်။အဲဒါကြောင့်မလို့ပြည်သူလူထုအရေးကြုံလာရင်ကူညီဖို့မဟုတ်ဆက်အမြင်နဲ့ဆင်သင့်ရှိပါတယ်။ဟုတ်။အကြာမီကြာတော့မှမြမနှစ်တဲ့ကူအခါသမယမှာမြမပြည်သူပြည်သားတွေအားလုံးဘေးရန်တွေကင်းရှင်းကြပါစေ။အခုကြောက်ရောက်နေတဲ့ယောဂကက်ဆူလေးအမြဲဆုံးကျင်းဝေးပါစေ။ပြီးတော့အားလုံးပြည့်ပြည့်ရှိရှိနဲ့ပြန်လည်ဆုံကြမယ်နော်။ဝန်ဆောင်တဲ့ပရိသတ်တွေနဲ့အားလုံးပြည့်စုံကြမယ်လို့ပြောချင်ပါတယ်။